ไมเคิลเจสันရဲ့တာသမီတွေကအခုစတော့ဘယ်ဝင်ရောက်နေပြီလဲဒုတိယစနီးဖြစ်သူဒက်ဘိုရာရိုကไมเคิลเจสันနဲ့ပရင်ဂျက်ဆင်ဘယ်ရီဂျက်ဆင်ဆိုတဲ့ကလေးနှစ်ယောက်ရရှိခဲ့ပါပြီဒက်ဘိုရာရိုကသူနာပြုတ်တယောက်ဖြစ်ပြီးတော့ဂျက်ဆင်ပြတဲ့အရေးပြထူးကူစေခမ်းမှာတွေ့ဆုံခဲ့တာဖြစ်ပါပြီသူမှာကွန်လွယ်ထားရတဲ့အချိန်1996ခုနှစ်နိုဝင်ဘာလတုန်းကဆစ်ဒနီမှာလက်ထပ်ခဲ့ကြပါပြီ1999ခုနှစ်မှာဆိုတော့ပရင်ဂျက်ဆင်ကိုဘယ်ဘလီဟေးမှာမွေးဖွားခဲ့ပါတယ်။တနည်းကြော်ကြပြီးတော့ဘယ်ရီကိုထပ်ပြီးမွေးဖွားခဲ့ပါတယ်။ဂျက်ဆင်နဲ့ရိုဒိုဟာတအိမ်တဲအတူတူမနေခဲ့တာကြောင့်ဂျက်ဆင်ကပဲနေဘာလန်ရန်နဲ့အင်ဂျီမှာကလေးတွေကိုသူကိုယ်ရိုင်ပဲပြုစုပြောထောင်ခဲ့ပါတယ်။တစ်ချိန်တုန်းကဘလန့်ခတ်လို့လူတိများပြီးဘီဂျီလို့ခေါ်တဲ့ပရင်မိုက်ကယ်ဂျက်ဆင်နဲ့ဟာဂျက်ဆင်နဲ့ရိုဒိုကွာရှင်ပြီးတဲ့နောက်နနည်းကြော်အကြာ2000ခုနှစ်မှာပဲဂျက်ဆင်ကအမည်မသိအငါးမိခင်နဲ့မွေးဖွားခဲ့ပါတယ်။မိုက်ကယ်ဂျိုးဆပ်ဂျက်ဆင်ဂျူနီယာကဂျက်ဆင်ရဲ့တာသမီ3ယောက်ထဲကအကြီးဆုံးဖြစ်ပြီးတော့သူကို1999ခုနှစ်ဖေဖော်ဝါရီ23ရက်နေ့မှာလော့အိန်ဂျလီမြို့ရှိ City Sinai Medical Center မှာမွေးဖွားခဲ့ပါတယ်။ Prince Jackson ကို Neverland Rest နဲ့အိမ်မှာသူနာပြုတ်ဝေတရားစင်လောက်နဲ့ပြုစုစောင့်ရှောက်ခိုင်းခဲ့ပါတယ်။ Prince Jackson ကတော့2013ခုနှစ်မှာ The Rebirth မှာပါဝင်တရုပ်ဆောင်ခဲ့ပြီး Entertainment Tonight မှာဧည့်သည်အဖြစ်ပါဝင်တရုပ်ဆောင်ခဲ့ကာဖခင်လိုပဲဖြောဖြေးနေပဲကိုရောက်လာခဲ့ပါတယ်2010 Germany Award မှာဆိုတော့ Prince နဲ့သူ့ရဲ့ညီမ Barrett ဟာသူတို့အဖေရဲ့ Lifetime Achievement Award ကိုလက်ခံရရှိခဲ့ကြပါတယ်ဖခင်ဖြစ်သူရဲ့ Heat Award ဂျိုပန်မှုတွေကိုဆက်လက်ဆောင်ရွက်ဖို့အတွက် The Hill Los Angeles Charity Brahita အဖွဲ့ကိုထောင်ခဲ့ကြပါတယ်အသက်22နှစ်အရွယ် Prince Jackson ကခရီးသွားရတာဆိုင်ကယ်နဲ့ခွေးလေးဝေကိုနှစ်သက်တယ်လို့ဆိုပါတယ်မကြသေးမီကသူ့ရဲ့ညီဖြစ်သူ BG နဲ့အတူတူချိုကိုတွားခဲ့တယ်လို့သိရပါတယ်သူအဖေရဲ့အကစွမ်းရည်မျိုးရိုးပြီးစသူ့စီမှာပါမလာတာကတော့သူ့ကိုသူတိတဲ့အကြောင်း Today Show မှာပြောကြားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ခြေထောက်မှာ Michael Jackson ရဲ့တက်သူရှိတယ်လို့ဆိုပါတယ်။ဒီပုံကို Prince ဟာ Instagram မှာမကြာခဏတင်လေးရှိပါတယ်။ Barrett Michael Catherine Jackson ကတော့ April 3ရက်နေ့1996ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူမမွေးဖွားရအရက်ကိုကွန်ပျူတာအနေနဲ့ဒီနာမည်ကိုပေးခဲ့တာဖြစ်ပါတယ်။ Elizabeth Taylor နဲ့ Macaulay Club တို့က Barrett ရဲ့အုတ်ထင်းသူတွေဖြစ်ကြပြီးတော့ Prince ကိုလည်းသူတို့ကပဲအုတ်ထင်းခဲ့ကြတာဖြစ်ပါတယ်။ပေါ်ရဟမင်းကြီးဂျွန်ပေါ်နစ်ကမိုက်ကယ်ဂျက်ဆင်ရဲ့တမီးကိုစေချောရှင်ပေးဖို့အတွက်ငင်းဆန်ခဲ့တယ်လို့ဆိုပါတယ်။ဘယ်ရီနဲ့ပရင့်တို့မောင်နှမဟာနေဘာလန်မှာပဲကြီးပြင်းလာခဲ့ရတယ်လို့သိရပါတယ်။1990မှာဆိုတော့မိဘဝေကွာရှင်ပြက်စဲပြန်တော့ပရင့်တို့မောင်နှမကိုလူမြင်ကွင်းမှာမမြင်ရစေဖို့အတွက်မျက်နှာဖုံးတွေတတ်ခိုင်းလေရှိတယ်လို့ဆိုပါတယ်။မိုက်ကယ်ဂျက်ဆင်ကွယ်လွန်ပြီးတော့2010ခုနှစ်မှာဆိုတော့ Oprah Winfrey နဲ့အင်တာဗျူးမှာဆိုရင်သူရဲ့ဘဝအကြောင်းကိုပြောပြခဲ့တာကြောင့်လူတိများလာခဲ့ပါတယ်။သူရဲ့အဖေဆုံးပါသွားပြီးတော့ပရင့်တို့မောင်နှမဟာလော့အိန်ဂျလီကတီးတန့်ကိုပိုင်ကျောင်းဖြစ်တဲ့ဘက်ကလစ်ကူမှာတက်ခဲ့ပြီးတော့ Barry Hilton တို့နဲ့တခန်းထဲပဲလို့ဆိုပါရယ် Rolling Stone မှာကာဘာပါပီးရနောက် Barry က Moray Agency တွေနဲ့စာချုပ်ချုပ်ဆိုခဲ့ပြီး Green Go နဲ့ The Space Between စတဲ့ရုပ်ရှင်တွေအပါအဝင် Fox Star ရုပ်သံလိုင်းမှာလည်းပါဝင်လာခဲ့ပါရယ်ဒါအပြင် Barry က The Sound Flower ဂီတအဖွဲ့မှာလည်းအဖွဲ့ဝင်ဖြစ်ပါရယ်သူမဟာစိတ်ကြယောဂါနဲ့မွေးရည်စေးသုံးဆွဲဖူးတဲ့အကြောင်းပုံပြင်လင်းပြောပြခဲ့ပြီးတော့ရုံထွက်နိုင်ဖို့အတွက်ကြိုးစားအားထုတ်ခဲ့ပြီးတဲ့အကြောင်း Rolling Stone ကိုပြောပြပါရယ်Prince Michael Jackson တူကို2002ခုနှစ်ဖေဖော်ဝါရီ23ရက်နေ့မှာအမည်မသိအငါးကွန်တန်နဲ့မွေးဖွားခဲ့တာဖြစ်ပါတယ်။ Pop Icon ရဲ့တတိယမြောက်ကလေးကို Michael Jackson ကဘာလင်ကသူ့ရဲ့နေအိမ်လတာဆောင်လျံပေါ်ကနေပြသခဲ့တော့ကနိုင်ငံတကာသတင်းကောင်းစီပိုင်းမှာဖော်ပြရှင်ခံခဲ့ရသေးပါတယ်။သူ့ရဲ့အဖွာ Catherine Jackson ကွဲလွန်ပြီးတဲ့နောက် Tito Jackson က BG ရဲ့အုတ်ထင်းတူဖြစ်လာခဲ့ပါတယ်။ BG ကတော့ Beckley ကျောင်းမှာတက်ရောက်ခဲ့ပြီးဗီဒီယိုဂိမ်းဝင်တဲ့ကိုခံပင်ရွေးကိုစိတ်ဝင်စားပါတယ်။တချိန်ကကဘာတဝမ်းလုံးရဲ့အယုံဆိုင်မှုကိုခံရတဲ့ Jackson ရဲ့ကလေး၃ယောက်ကဖခင်ဖြစ်သူရဲ့အောင်မြင်မှုလောင်းရက်ကနေရုံထက်နိုင်ပြီးတော့ကိုပိုင်ဘဝနဲ့ရှောက်လန်းနေပြီဖြစ်ပါတယ်။ Prime က2019ခုနှစ် Today Show တစ်ခုမှာသူတို့မောင်နှမ3ယောက်ရဲ့ဆက်ဆံရေးကအဆင်ပြေတဲ့အကြောင်းပြောပြပါတယ်။အထူးသဖြင့်ညီမဖြစ်သူ Perry ကလည်းအတော်ကလေးအဆင်ပြေလာပြီဖြစ်တဲ့အကြောင်းနဲ့သူနဲ့လည်းတိုင်ပင်ဖို့တိုင်ပင်ဖက်တွေဖြစ်တဲ့အကြောင်းပြောပြပါတယ်။ဒါအပြင် BG ကလည်းရင်းကျက်တဲ့လူဖြစ်တဲ့အကြောင်းနဲ့သူတို့အကြာနောင်ကျိုးကအတော်ကလေးခိုင်မာတဲ့အကြောင်းပြောပြပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။